မြန်မာဘာရှားနိုင်ငံတကာမြန်မာသတင်း PNI ရဲ့ဇွန်လ26ရက်နေ့အပတ်လွတ်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသာဒေသတွေကသတင်းတွေ၊တိုင်းသာတွေရဲ့အပတ်နဲ့အမြင့်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်။နေစဉ်မြန်မာဆန်တော်ကျင်းညနေ9:15မိနစ်ကနေ9:00ခွဲချိန်တိုင်းဒူ66မီတာ69.3ကီလိုဟတ်စ်မှာဖမ်းယူလာထောက်လိုက်ပါတယ်။ကျွန်မအားဖြင့်က ဒီနေ့တည်ရင်တွေတဲ့မှာတော့စကိုင်းတိုင်းဒေတာကြီးကလေးမြို့နယ်အတွင်းကဒေတာခံတွေရဲ့နေအိမ်တွေကိုကလေးကန့်တော်လမအတိုင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေ ਨੇ ပြူစောတိအဖွဲတွေက မန <Notre S 2> so ေ့ကနေ့လယ်ပိုင်းမှာမိရှုဖြက်စီးခဲ့ပါတယ်ရခိုင်ပြည်နယ်မှာအခုရက်ပိုင်းမိုးအဆက်မပြတ်ရွာသွန်းနေမှုကြောင့်စစ်ဘေးရှောင်စခန်းများပြားရေနစ်မြုပ်နေပါတယ်တည်င်းလောရီတဲမှာတော့ကချင်ပြည်နယ်ဖခတ်မှာဖြစ်နေတဲ့ပြန်ပေးဆွေးမှုတွေဟာဘသူတွေရဲ့လက်ချက်ဖြစ်နိုင်ပါသလဲစစ်ကောင်စီရဲ့လက်ရှိလက်နက်ကင်တိုက်ပွဲတွေဟာ EAO တွေရဲ့လက်ချက်ဖြစ်တဲ့ဆိုတဲ့ဆွဆွဲချက်အပေါ် တန်တာကောင်းဆောင်တွေနိုင်ငံရေးလှလှသုံးသက်သူတွေကဘလို့မျိုးတုံ့ပြန်ထားပါသလဲဆိုတာနဲ့ငြိမ်းချမ်းရေးအလားအလာနဲ့ပတ်သက်ပြီးမူပြည်သက်ပါတီဥက္ကဋ္ဌနိုင်ဟန္တာရဲ့အမြင်ကဘလို့ရှိပါကြလဲဆိုတာတွေကိုတင်ဆက်ထားပါရယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှင် စကိုင်းတိုင်းဒေတာကြီးကလေးမျိုးနယ်မှမန္တောဂျေးရဝဒေတာခဏ်ရရဲ့နေအိမ်တွေကိုကလေးကန့်ကောလာမအတိုင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဖြူစောထည့်အဖွဲ့တွေကမနေကနေလေပိုင်းမှာမိရှုဖြက်စီခဲ့တယ်လို့မန္တောဂျေးရဝကဒေတာခဏ်ကပြောပါတယ်။ကြံတာဂျေးရဝမှာတပ်ဆဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဖြူစောထည့်ဖွဲ့ဝင်တွေကမန္တောဂျေးရဝကိုမိရှုခဲ့တာဖြစ်ပြီးကလေးကန့်ကောလာမဂျီဘောကနေအိမ်အများစုမိရှုဖြက်စီခံရတာလို့ဆိုပါတယ် ရခိုင်ပြည်နယ်မှာအခုရပိုင်းမိုးအဆက်မပြတ်ရွာသွန်းနေမှုတွေကြောင့်ဆစ်ဘေးရှောင်စခန်းအတော်များများရေနစ်မြုပ်နေပါတယ်မိုးအဆက်မပြတ်ရွာသွန်းနေတဲ့အတွက်လူဦးရေ900ကျော်ခိုးလုံနေတဲ့ကျောက်တော်မြို့နယ်ညောင်ချောင်းဆစ်ဘေးရှောင်စခန်းမှာဆိုရင်ဂျိုလာ24ရည်နှစ်ရအစပြီးတော့ရေဝင်နေပြီလို့စခန်းနေပြည်သူတွေကပြောပါတယ်ဒါပြင်မောင်ဦးမြို့နယ်တောင်ညိုဆစ်ဘေးရှောင်စခန်းမှာလည်းမိုးရွာသွန်းနေမှုတွေကြောင့်ရန်ချောင်းကချောင်းရေတွေဝင်ရောက်လာနေပြီလို့စခန်းတာဝန်ခံကပြောပါတယ်ရခိုင်ပြည် မှာတော့စစ်ဘေးရှောင်လူဦးရေ9000လောက်ရှိနေတည်တယ်လို့အရက်ဖတ်အဖွဲ့အစည်းတွေရဲ့အစီရင်တွေအရတည်ရပါတယ်ရှင်။ကြွေနီပျော်တင်းမြော်အနည်းကိုစစ်ကောင်စီကမနေ့က6နိုင်ဝင်းကျင်လောက်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒိရခ칸တွေကပြောပါတယ်။ယွာတင်းမြော်ရဲ့အနည်းနာဝင်းကျင်မှာတိုက်ပွဲဖြစ်ပွားခဲ့မှုပြင်မဲ့ယွာတင်းမြော်အแทမှာတော့တိုက်ပွဲဖြစ်ပွားတာတွေမရှိတဲ့ပုလို့ဒိရခ칸တွေကပြောပါတယ်။ဒိရခ칸တွေနေတဲ့စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်လူကြောင်တိုက်ခိုက်မှာကိုစိုးရိမ်ထိတ်လန့်ကြပြီး ကျိုတင်တင်းဆောင်နေကြာတူတွေရှိတယ်လို့ဆိုပါတယ်လတ်တလောမှာတော့မဲဆဲမြို့နယ်နေဖားဆောင်မြို့နယ်အတွင်းတိုက်ပွဲဖြစ်ပွားနေပြီးဒေါ်လာရေးတတ်ဖွဲတွေကတဆုံတရာထုတ်ပြန်ထားတွင်မရှိသေးပါဘူးရိုက်ကောမြို့မှာစစ်ကောင်စီနဲ့ပတ်သက်ဆက်နွယ်သူတွေပြောင်းရွှေ့နေပြီးဇွန်လ28ရက်နေ့နောက်ပိုင်းထူးခြားတဲ့ပြောင်းလဲမှုရှိလာနိုင်တယ်လို့လတ်တလောလူမှုကွန်ရက်ဆာမျက်နှာပေါ်မှာပြက်နေတဲ့သတင်းတွေကြောင့် လိုက်ကော်မြူနီပြည်သူတွေကစိုးရိမ်နေကြပါတယ်လိုက်ကော်မြူမှာတရက်အတွင်လေရင် 6C ဆင်းသက်နေတဲ့ဖြစ်စဉ်နဲ့အတူစစ်ကောင်စီတပ်ကအရေးကြီးတဲ့စိုက်ရွက်စာတန်းတွေနဲ့အတူဆက်သားတွေရဲ့မိသားစုဝင်တွေကိုပါအထုပ်ပိုးတွေပြင်ပြီးနေရပြောင်းရွှေ့နေကြတဲ့ဒုတင်တွေကြောင့် ကျွန်တော်28ရဲ့နေ့နောက်ပိုင်းမှာအခြေအနေထူးခြားလာနိုင်တဲ့ဆိုပြီးတော့တည်င်းတွေပြန့်နေတာဖြစ်ပါလေ။ဒီလိုပြန့်နေလာတဲ့တည်င်းကမှန်ကန်မှုရှိမရှိကိုတော့ကန္နရာဝတီ Time အနေနဲ့သေချာအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဒါပေမဲ့ယဟက်ရီမကြာခဏအတက်အဆင်းပြုလုပ်နေပြီးတဲ့နောက် Local Community တွေကစစ်ကောင်စီတက်တဲ့မှာတော့နေကန်မဟုတ်တဲ့စစ်သားတွေကိုအများပြတွစ်ရှိရတယ်လို့တက်မိသားစုနဲ့နေဆက်သူတွေကဆိုပါတယ်။ နှាសင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:35မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ် ဆက်ပြီးတည်နှောရဲကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်ဖခက်မြို့နယ်ထဲမှာစစ်တကအာနာသိမ့်ပြီးနှစ်နှစ်တာကာလအတွင်းလက်နက်ကွယ်အဖွဲ့တွေကြားအချင်းချင်းဖန်ဆီးမှုတွေအပြင်အပြစ်မဲ့ပြည်သူတွေဖန်ဆီးခံရမှုပိုင်ရှင်မဲ့အလောင်းတွေမကြခဏတွေ့မြင်လာရကနေဂျွန်လအထဲမှာတော့ပြန်ပေးဆွေးခံရမှုဖုံးဆက်ပြီးတော့ချင်းချောက်ငွေတောင်းခံရမှုနဲ့ ကိုယ်ဆိုးလူရမျက်မှုတွေရရတဲ့တင်တင်လှောက်ဆောင်လာတာတွေရှိနေတယ်လို့ဒေသခံတွေကပြောကြပါဗျ။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးကတရင်ပြေဖို့ထားပါတယ်။ဒီပြန်ပေးဆွဲခံရသူနဲ့ချင်းချောက်ငွေတောင်းခံနေရသူတွေဟာဂုံစုံဆိုင်၊လဖက်ရည်ဆိုင်၊စီဆိုင်၊ရွှေဆိုင်လုပ်ငန်းတွေနဲ့စီးပွားရေးလုပ်ငန်းရှင်များအများဆုံးချင်းချောက်ခံနေရတာဖြစ်ပြီးလက်ရှိပြန်ပေးဆွဲခံရသူဟာ ဘကမြို့နယ်မှရှိကထောင်ရပ်ကွက်မှာရှိတဲ့မြို့မကဖေးလက်ဖက်ရည်ဆိုင်ပိုင်ရှင်ဦးတန်းလွင်ဖြစ်ပါတယ်။ဦးတန်းလွင်ဟာဇွန်လ23ရက်နေ့နေင်္ဂနေစပင်းညက်ဖို့ထွက်သွားရကနေပြန်ပြီးဆွဲခန်းထာရတာဖြစ်ပါတယ်။ပြန်ပြီးဆွဲခန်းလိုက်ရပြီးတဲ့နောက်တာဖြစ်သူကိုဖုံးဆက်လာပြီးငွေကျသိန်း300နဲ့ရွှေ30ဒါပြန်ရွေးရမယ်ဆိုပြီးဖုံးဆက်အောင်ကြတဲ့အတွက်တာဖြစ်သူဟာရွှေနဲ့ငွေစုစုပေါင်းကာလတန်ဘူ3600ဝန်းကျင်ကိုလာပို့ခိုင်းတဲ့ ယူမချေးရလမ်းခွတစ်နေရာအထိပို့ဆောင်ပေးခဲ့ပါတယ်။ဒါပေမဲ့ဒီနေ့အထိလွတ်မြောက်လာတာမရှိသေးဘဲငွေထက်မှန်တောင်းလာတဲ့ဖုံးခော့ဆူမှုကသာလက်ခံနေရတဲ့လူမီသားစုဝင်တွေနဲ့နီးဆက်သူတွေကပြောပါတယ်။ဒါအပြင်ဇွန်လ16ရက်နေ့နဲ့16ရက်နေ့တွင်မှစိုင်းတောင်ချေးရအုပ်စုမမုံချေးရကနေချီစီစာလက်ဖေးဆိုင်ပိုင်ရှင်ဘုဆော့ကြီးနဲ့ဖခင်ချေးရကကုံຊုံဆိုင်ပိုင်ရှင်ကိုပြို့ဖွဲ့ဝင်စုသူတွေကဖုံးဆက်လာပြီး သိသိချည်တဲ့ငွေတွေလွဲပေးဖို့ပြောဆိုထားပြီးငွေလွဲပေးခြင်းမရှိပါကဆိုင် ठी လာရောက်ဖမ်းဆီးမယ်လို့ခြိမ်းခြောက်ခဲ့တဲ့ဖြစ်စဉ်တွေရှိနေပါတယ်။ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီး KIA ပတ်သက်ဆက်ွယ်တဲ့ဖာကန်ဒေတာကန်တယောက်ပြောတာကတော့ဒီပစ်မှုတွေအလုံးကိုနောက်ွယ်ကနေကြိုးကင်နေတဲ့သူဟာစစ်တပ်ကဖြစ်ပြီးပြန်ပြီးဆွဲခံထားတဲ့သူတွေလွဲပေးတဲ့ငွေတွေကိုတော့မန္တလေးနဲ့တာချီလိတ်ဘက်မှာထုတ်တာတွေရှိနေပြီး စစ်တဟာ KIA ရဲ့ဝင်းဝီရတဲ့နေရီကိုထိ ंछ ုတ်ခြင်းနေတဲ့အတွက်အခုလို့လုံနေတာဖြစ်တယ်လို့ပြောပါတယ်။ကျွန်တော်တို့စုံစမ်းသိရှိချက်အရကတော့ခေါင်းဆောင်ကတရုတ်လူမျိုးဖြစ်တဲ့သူကမလေးမအခြေချပြီတော့ဖက်ကန်ဘက်ကိုလုံလွတ်ပြီးလုစားနေတယ်လို့တီးရတယ်။ဒီဟာတွေအလုံးကစစ်တက်ကဖက်ကန်ကိုဖျက်ဆီးခြင်းနေတာလို့ပဲမြင်တယ်။ဘာလို့လဲဆိုတော့ဖက်ကန်က KIA ရဲ့ အ திக ဝုံဝေးရရှိနေတဲ့နေရာလည်းဖြစ်တဲ့ပြဿန်ရှိတဲ့လူတွေမနေရအောင်လုပ်ငန်းတွေမလုပ်ရအောင်ဖက်ကန့်ကိုကမောက်ကမဖြစ်အောင်သူတို့အပြူဟာကြကြလုံနေတယ်လို့ပဲမြင်ပါတယ်ဒီဖြစ်ရအားလုံးကိုအာဏာသိမ်းယူထားတဲ့စစ်တပ်မှလာအ திக တာဝန်ရှိတဲ့လူဖက်ကန့်မြို့နယ်ပြီးသူလွတ်တော်ကိုယ်စားလှယ်ဥအောင်ဟိမင်းကအခုလို့ပြောပါတယ်ဒီနေ့ဒီချိန်မှာဘယ်သူကနိုင်ငံတော်အာဏာကိုယူထားတယ်လို့ဘောနော် အဲဆိုတော့အခုချိန်ကတိရတိုင်ပဲပေါ့နော်စေကောင်စီရတာအာနာတိတ်ထားတာဖြစ်တယ်ပေါ့အာနာတိတ်ထားတဲ့အတွက်ဒီတာဝန်ကတော့ဒါစေကောင်စီမလာလုံးလုံးရှိတာပေါ့နော်တို့ကိုရာတေဒါအစိုးရလုပ်လဲဒါခံယူပြီးတော့ဒါကြွေးကြော်ထားတာဖြစ်တဲ့အတွက်ပေါ့နော်ဒီလိုအခုလိုပြဋ္ဌာန်းမျိုးတွေဆိုတာကဒါအစိုးရတည့်ရမှာဖြစ်ရှိရမဲ့တာဝန်ရှိတာပေါ့နော်ဆိုတော့ကျွန်တော်ပြောချင်တာတော့ဒီအာနာတိတ်စေကောင်စီနေလည်းအခုလိုဖြစ်နေတဲ့ကိစ္စတွေကိုဒါတာဝန်ယူရမဲ့တာဝန်ခံရမဲ့ဖြစ်ရပါ ကားပြင်ဖားကန်မျိုးနယ်ထဲမှာရှိတဲ့ကာကွယ်ရေးတပ်ဖွဲ့ဝင်အားလုံးဟာကချင်းလွတ်လပ်ရေးတပ်မတော် KIA ရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့တပ်ဖွဲ့တွေဖြစ်တဲ့အတွက်ကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့မိမိတို့တပ်ဖွဲ့ဝင်တွေအတွက်ရံပုံငွေရှာခွင့်ပင်ခွင့်ပြုထားခြင်းမရှိတာကြောင့်ဖားကန်မျိုးနယ်မှာဖြစ်နေတဲ့ပြည်ပစည်းရတာချင်းချောက်ငွေတောင်းခံတာတွေခိုးဆိုးလုယက်တာတွေဟာဖားကန်ကာကွယ်ရေးတပ်နဲ့လုံးဝပတ်သက်ဆက်နွယ်မှုမရှိကြောင်းဖားကန်လွတ်တော်ကိုယ်စားလှယ်ကိုအောင်ဟင်းမင်းကရှင်းပြောပါရတယ် နေပောင်90နီပါအချမ်းနေတဲ့တိုင်းပြည်ကိုတိုင်းသားလက်နက်ကန်အဖွဲ့အစည်း EAO တို့ချိုးကလူငယ်တွေကို PTF အဖြစ်တင်နန်းပေးလက်နက်တက်စင်ကဒေသအတွင်လက်နက်ကန်တိုက်ခိုက်မှုတွေဖြစ်အောင်ဖန်တီးခဲ့တယ်လို့စစ်ကောင်စီကဆွဆွဲလိုက်ပါရည်ဒီအပေါ်မှာတော့တိုင်းသားခေါင်းဆောင်တွေနိုင်ငံရေးလှလှသုံးသက်သူတွေကဘလို့မျိုးတုံ့ပြန်ကြပါသလဲ။တန်လွင်တိုင်းသတင်းဌာနကမေဟံသလမုံကစူးစစ်ထားပါရည် ထိုင်းနိုင်ငံအဆိုရအခွင့်တာဝန်ရှိသူတွေရဲ့ဥဆောင်မှုအရာပြီးခဲ့တဲ့ဇွန်လ16ရက်နေ့ကထိုင်းနိုင်ငံပဋိညာဉ်မျိုးမှာပြုလုပ်ခဲ့တဲ့မြမအကြီးအလှသဘောဆူးနွေးပွဲမှာစစ်ကောင်စီနိုင်ငံညကြီးဝင်ကြီးဌာနဖိနောင်စုဝင်ကြီးဥတန်းစွေကအခုလိုဆွဆွဲပြောဆိုလိုက်တာပါ စစ်ကောင်စီပြည်ထောင်စုဝန်ကြီးကလွန်ခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းနိုင်ငံရေးမတည်ငြိမ်မှုတွေပေါ်အောင်ခွင့်ကောင်းယူပြီးအေအိုတို့ချူဟာကိုဗစ်ကာလစီးပွားရေးလူမှုရေးအခက်အခဲကြောင့်စစ်တိကိုက်စက္ကန်းရွေတဲ့လူငယ်တွေကို PDF အဖြစ်တင်တန်းပေးလက်နက်တပ်ဆင်ကတိုင်းပြည်တွေလက်နက်ကင်တိုက်ခိုက်မှုတွေဖြစ်အောင်ဖန်တီးခဲ့တာလို့ဆိုပါတယ် အဲ့ဒီပြောဆိုမှုအပေါ်ကျင်းမျိုးသားတက်ဦး CNF ပြောခွင့်ရ slide ထက်ညီကတော့စစ်တပ်ကနိုင်ငံအာဏာကိုလူတို့စီကနေခဏခဏလှုပ်ယူပြီးခဏခဏအာဏာသိမ်းလိုက်လို့တိုင်းပြည်မငြိမ်ချမ်းရတာဖြစ်တဲ့အတွက်စစ်ကောင်စီပြောဆိုချက်ဟာအခြေအမြစ်မရှိဘူးလို့တုတ်ပြန်ပါတယ်ကျွန်တော်တို့တိုင်းပြည်မငြိမ်ချမ်းတဲ့အကြောင်းရင်းကတော့ဒီစစ်တပ်ကနဲ့ဒီနိုင်ငံတော်အာဏာကိုပြည်သူလူထုစီကနေလှုပ်ယူပြီးတော့ခဏခဏအာဏာသိမ်းလိုက်တဲ့ကိစ္စပါဒါကအမှန်ရှိတယ်1969 1969 ငွေဥတုဆောင်ရေးပေါ်ဆက်တဲ့2020အာနာသိန်းထုပ်ကတက်တဲ့ပါပဲအဲ့ဒါကြောင့်အဲ့ဒီအာနာသိန်းထုပ်ကြောင့်ပဲကျွန်တော်တို့ကကျွန်တော်တို့နိုင်ငံကငငင်းချမ်းတာ1962ခုနှစ်ကလေးကနေဒီနေ့အထိဘီဒွိုင်းရှိဖြစ်နေတယ်ဘွန်ပြီးတော်လိုင်းရဲ့တက် MSRF ပြောခွင့်ရနိုင်ငံကလည်းစစ်ကောင်စီပြောတဲ့ဇာခဟာយុត្តិမရှိသလိုအာနာသိန်းပြီးနောက်ပိုင်းညဉ့်ညဆွာဆန္ဒပြနေတဲ့ပြည်သူတွေလူငယ်တွေကိုလက်နက်နဲ့ချိန်ပုံးခေတာတနနိုင်ငံလုံးတစ်ကမ္ဘာလုံးသိတဲ့ကိစ္စလို့သုတ်ပြန်ပါဗါတယ်နိုင်ငံကဆွေးနွေးပွဲတစ်ခုမှအခုလို ဒီစစ်ကောင်စီကိုယ်စားလေပြောတဲ့ယုတ်တိယုတ်တန်မရှိတဲ့ဇကားကမှန်မှန်တမ်းမလဲရီစရာလဲကောင်းလာပါတယ်။အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာငိမ့်ညမ်းစွာတဘောဆန္ဒထုတ်ပြနေတဲ့ပြည်သူလူငယ်တွေကိုလက် net တွေနဲ့ခြေမုံပြက်ခတ်တိုက်ခိုက်ခဲ့တာတနိုင်ငံလုံးတစ်ကဘာလုံးသိတဲ့ကိစ္စပါ နိုင်ငံရေးလ ీల ာတုံးတက်သူအူတန်းဆိုးနိုင်ကတော့အကြမ်းဖက်မှုမျိုးစုံဖျက်ဆီးမှုမျိုးစုံကိုစစ်ကောင်စီကမလောက်ချင်ပဲလုံနေရတဲ့တဘောင်းနဲ့နိုင်ငံကမိတ်ဖက်တွေအပေါ်လက်ရှိအခြေအနေအမှန်ကိုကြောက်ခိုင်းပြီးတင်ပြနေတာလို့ဝေဖန်တာပါအကြမ်းဖက်မှုလုလိုက်တာကလည်းကဘာကစံချိန်တင်ရတဲ့အခြေအနေထိပေါ့ဗျဒါမှမဟုတ်ဒီအင်အားစုတွေဟာတို့တက်မတော်ဘူးမရှင်းနိုင်ပါဘူးသူတို့ကနိုင်ငံတကာကသူ့မိတ်ဖက်တွေကိုသူတို့အနေနဲ့လက်ရှိအခြေအနေအမှန်ကိုကြောက်ခိုင်းပြီးတော့ လေကြီးလေတင်ပြနေတာဖြစ်တယ်လို့ကျွန်တော်သုံးသပ်ပါတယ်။နိုင်ငံတော်ဝန်မှတော့စစ်တပ်အာဏာသိမ်းမှုကိုလက်မခံတာကြောင့်စစ်ကောင်စီတပ်ကိုရရလက်လက်ဆွဲကိုင်းတော်လန့်နေတဲ့တော်လန့်ရေးတပ်ဖွဲ့900ထက်မနည်းပေါ်ပေါက်လာပြီးစစ်အာဏာရှင်ပြုတ်ချရေးအတွက်တိုက်ပွဲဆင်နွှဲနေတာပါ။ ထိုတဲ့တနာအတွက်ခုဖြစ်တဲ့ ISP မြန်မာရဲ့အချက်လက်တွေအားစစ်တအာနာဒိငူအလွန်နှစ်တာကာလအတွင်းနိုင်ငံတဝန်းရှိမြို့နယ်ပေါင်း160ကျော်ထက်မတင်မှာတိုက်ပွဲပေါင်း8000ကျော်ဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်။လက်ရှိဖြစ်ပွားနေတဲ့မြန်မာပြည်တွင်းရေးပြည်ထောင်စုဟာနိုင်ငံရေးနိလန်းတွေအရာပြည်လေဖို့မလွယ်ကူသေးဘူးလို့လွတ်လပ်တဲ့မွန်တင်းအေဂျင်စီနဲ့တွေ့ဆုံမေးမြန်းခန်းတစ်ခုမှာမူဘီသက်ပါတီဥက္ကဋ္ဌနိုင်ဟန်တာကတုံသက်ပြောဆိုထားတာကိုတော့ MTEC ကစူးစီးတင်ဆက်ပေးသွားမှာပါရှင်။ စေအန si e no, um ာဒိုင်းမုနာပိုင်ပေါပောက်လာတဲ့လက်ရှိမြန်မာနိုင်ငံရဲ့အထွေထွေကြက်သေးပြည်ထောင်နာတွေကိုနိုင်ငံရေးအရဆွံ့ရွေဖြည့်ရှင်နိုင်ရင်အကောင့်စုံနှိလန့်ဖြစ်ပေမဲ့လည်းနိုင်ငံတော်အနာရရယူထားတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပေါ်မှာမြားကြီးမူတည်နေတယ်လို့ဩက္ခသနိုင်ဟောင်ဆာကတုံသက်ပြောဆိုလိုက်ပါဗျာလက်ရှိမြန်မာနိုင်ငံအခြေအနေဟာနိုင်ငံရေးအရပြည်လဲဖို့ကသိပ်မလွယ်ကူသေးဘူး အနာရရဲမင်းအောင်လှရဲ့ပေါ်အများကြီးမူတည်တယ်လို့မြင်တယ်။ပြောရမယ်ဆိုရင်သူ့အထွက်ကထွက်ပေါက်မရှိတော့ဘူး။အခုဆိုရင်ဗန်နိုင်ငံကိုမှသူသွားလို့မရတော့ဘူး။သူ့အနေကလည်းတိုက်ကိုကျက်တဲနေပြီဆိုတော့သူဘလို့ဆောက်မလဲဆိုတာမသိဘူး။ UN ဂျီနဲ့နှိမလားအောင်ဆန်းစုချီနဲ့နှိမလားပေါ့။ဒါပေမဲ့အတီတော်လိုင်းရဲ့အဖွဲ့တွေသူတို့လက်ခံဆွေးနွေးနိုင်ဖို့ဆိုရင်စစ်တပ်အနေနဲ့နိုင်ငံရေးပါဝင်မှုကနေနှောက်ထွက်ပေးဖို့တော့လိုတယ်။ချက်ကတိရော်ရော်ပလော့တာတနုပ်ကလေးတတ်တောတယ်မှန်ကန်တယ် မွန်ပြည်ထောင်ပါတီအနေနဲ့နိုင်ငံရေးပြတနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှင်သွားမယ်ဆိုတဲ့အမြင်ကိုဆောက်ကန်ထားပြီးအနာတိုင်းစစ်ကောင်စီနဲ့တွဲဆောင်ဆွေးနွေးမှုကိုငါးကြိမ်တက်မ네ပြလုပ်ခဲ့တယ်လို့လည်းသိရပါဗျ။စစ်ကောင်စီနဲ့တွဲဆောင်ဆွေးနွေးမှုမှာနိုင်ငံရေးပြတနာကိုနိုင်ငံရေးအရဖြည့်ရှင်ဖို့တော်အောင်ဆန်းဆူကြပါဝယ်ဒီမိုကရေစီအားစုတွေပါဝင်တဲ့ခြေပြတဲ့နိုင်ငံရေးဆွေးနွေးပွဲတရက်ကျင်းပဖို့ဆိုတဲ့အချက်တွေကိုလည်းမွန်ပြည်ထောင်ပါတီကတင်ပြတောင်းဆိုခဲ့တယ်လို့သတင်းမှန်တယ်ရသိရပါဗျ။ တော်ပနာနယ်တဲ့ကိတ်ဘွေနှူးတဲ့ဘာငွေကြမ်းကဟမရနိုးဒီစတကသူတို့ရဲ့2008ဖွဲ့စည်းပုံကိုပဲအတည်ယူထားတယ်ကျွန်တော်တို့ toByteArray အတွက်ဆောင်တဲ့အချိန်တိုင်းမှာလဲ2008ဖွဲ့စည်းပုံအတိုင်းပဲသူတို့ရက်တည်တယ်ဆိုတော့ပြောဆိုဆွေးနွေးလို့မရဘူးထူးတော့မှလဲမဟုတ်ဘူးအဲ့ဒါကြောင့် toByteArray ဆွေးနွေးရေးကိုကျွန်တော်တို့လျှော့ချလိုက်တယ်ဒါပေမဲ့နှစ်ဖက်ပြည့်ကတ်မှုရင်းမဖြစ်အောင်ထိန်ထားတယ်ဟဲ့နာပြစ်လိမ်နော်အဲဘူဂျင်ကျုတ်လိမ်ဘူမေက2023ခုနှစ်ဖေဖော်ဝါရီလတရနေ့မှာစစ်ကောင်စီကအနာသိမ်းလိုက်ပြီးတဲ့နောက် စကျင်စံတာပြောင်းမှုနဲ့အတူလက်နက်ကင်တော်လိုက်လှောက်ရှားမှုတွေပိုမိုကျပြလာခဲ့ပါဗါအခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် နาศင်ပေးကြတဲ့အတွက်ဂျေဇူးတင်ပါတယ်ရှင်